အားလုံးမိတ်မင်္ဂလာပါပြည်စောင်းနဲ့ထိမ့်မန်းကနေကြိုဆိုပါရစေ2018ခုနှစ်မှာထွက်ရှိခဲ့တဲ့ဘလက်ဘန်ဒါရုပ်ရှင်ဇာတ်ကားဟာဆိုရင်အကောင်းဆုံးဇာတ်ကားတွေကတကားအပါဝင်ဖြစ်ပါတယ်ဒီဇာတ်ကားဟာဆိုရင်စုစုပေါင်းဝင်ငွေဒေါ်လာ1.384ဘီလီယံအထိရရှိခဲ့တဲ့ Marvel Studio ရဲ့အကောင်းဆုံးဇာတ်ကားတစ်ကားအဖြစ်နဲ့အချင်းအလုပ်တွေအများကြီးလုပ်ခဲ့ရတဲ့ကားကောင်းတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်ဒီကနေ့မှာတော့ဒီလိုဇာတ်ကားကောင်းတစ်ကားဖြစ်တဲ့ Black Panther ဇာတ်ကားရဲ့နောက်ွယ်ကဖန်တီးမှုတွေအကြောင်းကိုပရိသတ်တို့အတွက်စူးစီးတင်ဆက်ပေးသွားမှာပါဟုတ်ကဲ့အစီအစဉ်စလိုက်ရအောင်ဗျာဝက္ခန္ဒာဒီဇာတ်ကားထဲမှာတွေ့ရတဲ့ဝက္ခန္ဒာဆိုတဲ့နိုင်ငံကတော့စိတ်ကူးနဲ့ပုံဖော်ထားတဲ့နိုင်ငံဖြစ်ပြီးအပြင်းမတကယ်မရှိပါဘူးအဲ့ဒီအပြင်ဒီနိုင်ငံမှာရှိတဲ့နိုင်ငံသားတွေဟာလည်းတကယ်မရှိပဲ CGI နဲ့ဖန်တီးထားတာဖြစ်ပါတယ်။ဒီဝကန်ဒါနိုင်ငံကိုဖန်တီးဖို့အတွက်များစွာသောနည်းပညာတွေကိုအသုံးပြုပြီးမျိုးရဲကလေရင်စင်းတဲ့နေရာတွေ၊မျိုးရဲနေရာတွေ၊ဈေးနဲ့လူမျိုးစုကောင်တီခန်းမာလိုနေရာတွေ၊ဘရင်ရဲ့ခန်းမာ၊နေဆက်ပါဝင်ခြင်းနဲ့ကျောက်တွေအထိ CGI နဲ့အားလုံးဖန်တီးထားတာဖြစ်ပါတယ်။ဒီနိုင်ငံကိုဖန်တီးဖို့အတွက် ILM ကုမ္ပဏီနဲ့ရုပ်ရှင်ရဲ့အနုပညာဌာနနည်းပညာစိန်ခေါ်မှုတွေသာမကပဲယဉ်ကျေးမှုဆိုင်ရာဒီဇိုင်းနည်းပညာဆိုင်ရာကိစ္စရပ်တွေနဲ့လည်းအကြိမ်ကြိမ်ရင်ဆိုင်ခဲ့ရပါတယ်။အထူးသဖြင့်အာဖရိကယဉ်ကျေးမှုနဲ့တင်တော်တဲ့မြို့တစ်မြို့အစင်းမြင့်ပစ္စည်းတွေအစင်းမြင့်နည်းပညာတွေအစင်းမြင့်နည်းပညာနဲ့တည်ဆောက်ထားတဲ့မြို့တစ်မြို့ကိုဘယ်လိုတည်ဆောက်ရမလဲဆိုတဲ့အခက်အခဲတွေကိုရင်ဆိုင်ခဲ့ရတာပါ။ဘာကြောင့်လဲဆိုတော့အာဖရိကနိုင်ငံတွေရဲ့အယောင်နဲ့ပြည်သူကတွေကိုသူတည်တနာပြုလုပ်ပြီးဒီနိုင်ငံကြီးတစ်ခုလုံးကို Green Screen နဲ့ရိုက်ကူးခဲ့တာကြောင့်ပါ။မရှိမဖြစ်လိုအပ်တဲ့အခြေခံဖြစ်တဲ့ရှုခင်းတွေတိဆောက်တာတွေဝခန္ဒာနိုင်ငံရဲ့ကောင်းငင်ကအားလုံးနီးပါးတကယ်တော့မရှိပါဘူး။အပြင်မှာတကယ်မရှိပဲရုပ်ရှင်ထဲမှာပါဝင်တဲ့ဒီဝခန္ဒာနိုင်ငံရဲ့ရိုက်ကွင်းမှာတော့တရုတ်ဆောင်တွေဟာ Green Screen အရှိမှာတရုတ်ဆောင်နေကြရတာပဲဖြစ်ပါတယ်။အမယူများ Michael B. Jordan က Killmonger အဖြစ်တရုတ်ဆောင်ခဲ့ပြီး Thanos ရဲ့ Infinity War မတိုင်ခင်အထိ Loki ပြီးရင်တော့သူကအားကြီးဆုံး Villain တစ်ယောက်ပဲဖြစ်ပါတယ်။ဒီ Killmonger ဟာလူတယောက်တပီးတိုင်းအမာယုတစ်ခုပြုလုပ်လေးရှိပြီးသူရဲ့ခန္ဓာကိုယ်မှာတော့အမာယုပေါင်း3000ခန်းလောက်ရှိပါတယ်။ဒါကတော့ဆူဒန်နိုင်ငံရဲ့နယ်စပ်အနီးအီသီယိုးပီးယားတောင်ပိုင်းမှာရှိတဲ့တိကျဖြစ်တည်နေတဲ့အိုမန်ဂျိုင်ဝမ်မှာနေထိုင်တဲ့အာဖရိကမျိုးနွယ်စုတွေရဲ့ယဉ်ကျေးမှုကိုကူးယူထားတာပဲဖြစ်ပါတယ်။ဒီဇက်ကောင်မှာထားရှိမဲ့အမာယုပုံစံတွေကို Maker Artist တယောက်ဖြစ်တဲ့ Joel Harmon ကဖန်တီးထားတာဖြစ်ပြီးသူဟာ The Key for Blood Play, Star Trek နဲ့ Logan စကားတွေမှာ Maker Artist အဖြစ်ပါဝင်ခဲ့ပါတယ်။ဒီခေမုံငါရဲ့အမာရွတ်တွေကိုကော်နဲ့တူတဲ့ပစ္စည်းတမျိုးနဲ့ကတ်ထားတာဖြစ်ပြီးဒါဟာသူ့အတွက်ကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်ခဲ့ပါတယ်။အထူးသဖြင့်ဂျော်ဒန်ရဲ့အင်ဂျီဝေပြီးတရုတ်ဆောင်တဲ့အခန်းတွေရေကုန်ပေါ်မှာခုံချတဲ့အခန်းတွေမှာဒီအမာရွတ်တွေမပျက်စီးသွားအောင်အထူးဖန်တီးခဲ့ရပါတယ်။ဒီလိုမျိုးဖန်တီးမှုအတွက်လည်းနိုင်ပေါင်းများစွာကြာမြင်ပြီးဂျော်ဒန်ကလည်းနေစဉ်စိတ်ရှိစွာထိုင်နေခဲ့ရပါတယ်။နခီယာရဲ့အစိမ်းအဝတ်ဆုံးကလဟာဝကန်ဒါရဲ့ရှီဟောင်းဗာဗေနီယန်တွေကို CIA အေဂျင်တွေစီကိုရောင်းချဖို့အတွက်တောင်ကိုရီးယားနိုင်ငံကိုသွားတဲ့ဇဝင်ငံကိုမှတ်မိကြလိမ့်မယ်လို့ထင်ပါတယ်။အဲဒီမှာပဲဝကန်ဒါကအမျိုးသမီးတွေနဲ့စကားပြောနေတဲ့အခါမှာနိုကီယာဝတ်ထားတဲ့အစိမ်းအောင်ဝတ်စုံကတင်းနှုတ်ကိုအန်အောစီမှာတေးကြပါတယ်။ဒီဇဝင်ငံမှာအသုံးပြုမဲ့အယောင်တွေကိုရွေးချယ်တဲ့အခါမှာတော့ထီချလာကိုအနိုင်ယောင်ဝတ်စုံ၊ Okia ကိုအနီယောင်ဝတ်စုံနဲ့နိုကီယာကအစိမ်းအောင်ဝတ်စုံကိုဝတ်ဆင်ခဲ့ပါတယ်။တကယ်တော့ဒီအယောင်တွေဟာ Pans Africa အလံကိုကိုးစားပြုတာပဲဖြစ်ပါတယ်။နောက်ပြီးလူပီးရဲ့နေရင်ကိုရဲ့ဝတ်စုံဟာအမှန်တကယ်တော့အဝတ်ဒါမှမဟုတ်အဝတ်နဲ့သက်ဆိုင်တဲ့ဘယ်ပစ္စည်းမှပြုလုပ်ထားတာတော့မဟုတ်ပါဘူး။အမှန်တကယ်တော့ဒီဝတ်စုံဟာသူမခန္ဓာကိုယ်နဲ့ကွတ်တီဖြစ်နေအောင် 3D ပရင်တာနဲ့ပြုလုပ်ထားတာပဲဖြစ်ပါတယ်။ The Rhinos Black Panther ဇာတ်ကားရဲ့ Deep Burden Set မှာအသုံးပြုခဲ့တဲ့ကြံ့တွေကိုအစစ်လို့ထင်ပါသလား။ဒါဟာအစစ်တွေဆိုတာကိုယုံဖို့ခက်ခဲလွန်ပါတယ်။ဒါပေမဲ့ဒီဇဝင်ကန်ဟာ CGI နဲ့အစာဆုံးပြုလုပ်ခဲ့တာဖြစ်ပြီးရုပ်ရှင်ရဲ့စိန်ခေါ်မှုအမြင့်မားဆုံးဇဝင်ကန်တစ်ခုလည်းဖြစ်ပါတယ်။ဒီဇာတ်ကားရဲ့ရိုက်ကူးရေးမှာအဓိကပြဿနာဖြစ်တဲ့ရွေးရှားမှုတွေကိုချိန်သာကိုက်စေဖို့အတွက်ကြံတွေရဲ့လှုပ်ရှားမှုတွေနဲ့ပြေးတာတွေကိုတောင်ပေါင်းစုံကရိုက်ကူးထားတဲ့ဗီဒီယိုတွေကိုအွန်လိုင်းပေါ်ကရှာဖွေခဲ့ကြပါတယ်။အဲဒီနောက်မှာတော့အခြေခံတွေဖြစ်တဲ့လမ်းလျှောက်တာတွေပြေးတာတွေကိုလေ့လာခဲ့ကြပြီးလိုအပ်တဲ့အချိန်နဲ့ပြေးတာရက်တာတွေကိုချိန်သာကိုက်အောင်လှုပ်ဆောင်နိုင်ခဲ့ကြပါတယ်။ကျန်းတွေဟာကင်မရာနဲ့ရိုက်ကူးဖို့ခက်ခဲတဲ့မြင်ကွင်းတွေအတွက်တကယ်ကိုအသုံးဝင်ပြီးကင်မရာကိုထိထိရရအသုံးပြုနိုင်ဖို့အတွက် CGI တွေကိုအသုံးပြုခဲ့ရပါတယ်။ဒါကြောင့်ကျန်းတစ်ကောင်က screen ကိုဖုံးလိုက်ပြီးကင်မရာကိုတဘာဝကြောင့်ရိုက်ကူးဖို့အတွက်ခက်ခက်ခဲစ조사ခဲ့ရပါတယ်။ Warrior Force ဝကန်ဒါနိုင်ငံကို CGI အမြောင်များနဲ့အသုံးပြုထားတဲ့ဆိုပေမဲ့ Warrior 4ကတော့ချွင်းချက်တစ်ခုပဲဖြစ်ပါတယ်။ဒါကိုအမှန်တကယ်သူတို့တွေဟာပြုလုပ်ဖန်တီးခဲ့တာဖြစ်ပြီးပေ120နဲ့ area ကတော့85ဘီလောက်အထိရှိတဲ့ရေတံခွန်တစ်ခုဖြစ်အောင်ဖန်တီးပြုလုပ်ခဲ့တာပါ
။နောက်ပြီးဒီနေရာကို36ပြည့်အမြင့်ရှိပြီးအောက်မှာ6ပြည့်ရှိတဲ့ရေကန်တစ်ခုဖြစ်အောင်လည်းဖန်တီးခဲ့ပါရယ်။ဒါကိုတိဆောက်တဲ့အခါမှာလေလာလောက်ကြာမြင့်ခဲ့ပြီး 25,000 ကုဗပီအထိအသုံးပြုခဲ့ကတောင်အာဖရိကရဲ့လှပတဲ့ Arrival Jaiwan ရှိတဲ့ကျောက်ဆောင်တွေနဲ့တူညီဖို့အတွက်ပြင်ဆင်ဆောက်လုပ်ခဲ့တာပါ။ဒါပေမဲ့ဒီကိုင်းအောက်ခြေကမတည့်ရနေကြတဲ့နေရာကိုကြည့်ရတာကတော့တကယ်ကြောက်တော့အစ်စ်တွေနဲ့လှုပ်ထားတယ်လို့ထင်ရပါတယ်။တကယ်တော့ဒီအရာတွေဟာချော်မလဲဖို့အတွက်ထုတ်လုပ်သူတွေကရည်ရွယ်ထုတ်လုပ်ထားတဲ့ကျန်းတဲ့မျက်နှာပြင်ရှိတဲ့ကြောက်ဆောင်တွေပဲဖြစ်ပါတယ်။ဒီအရာပေါ်မှာမတည့်ရနေတဲ့သူတွေတော့လုံခြုံမှုအတွက်ကရိယာတွေကိုတက်ဆင်ပေးထားပါသေးတယ်။နောက်ပြီးဒီဖန်နီးမှုမှာစိတ်ဝင်စားစရာအကောင်းဆုံးတစ်ခုကအင်ဂျင်နီယာတွေဟာရေကန်နဲ့ရေကန်ကရေတွေကိုအမြဲတမ်းအချိန်ပြည့်စီးဆင်းနေဖို့အတွက်အပူချိန်ထိန်းချုပ်ထားတဲ့ရေကန်လံပေါင်း 35,000 ကိုတစ်မိနစ်ကိုရေကန်လံ 3,000 နီးပါးကြောက်ကမ်းမအစုံမတီဆောက်ထားတဲ့ရေဆုပ်ဆက်ကြီး6ခုနဲ့စုပ်ယူပြီးအပေါ်ကိုပို့တင်အောက်ကိုပို့ချလုပ်ခဲ့တာဖြစ်ပါတယ်။ဒီစကားရက်ကူဖို့အတွက်ဒီလောက်ထိကြီးမားတဲ့ project ကြီးတစ်ခုလုပ်ဖို့အတွက်လူအများကအားလုံးစူးစမ်းရမယ်ဆိုတာပရိသတ်တို့သိကြမှသိကြပါတယ်။Black Panther Whistle Black Panther Whistle ရဲ့ဒီဇိုင်နာကတော့ Ruthie Carter ပဲဖြစ်ပါတယ်။သူမရဲ့တာဝန်ဟာဇက်ကောင်ရဲ့ Whistle ကို Wakanda Africa ရဲ့အငွေသက်တွေပါဝင်ပြီးအရေးသေးအရာအစင်းမြင့်နီးပညာနဲ့ပြုလုပ်ထားတဲ့ပုံစံဖြစ်အောင်ဖန်တီးပေးဖို့ပဲဖြစ်ပါတယ်။အဓိကဇက်ကောင်ဖြစ်တဲ့ T'Challa Whistle နဲ့ Black Panther Whistle ကိုချမ်းသာကြွယ်ဝပြီးအကောင်းဆုံးနီးပညာတွေပိုင်ဆိုင်ထားတဲ့နိုင်ငံရဲ့ Africa ယဉ်ကျေးမှုအငွေသက်တွေပေါ်လွင်အောင်ဖန်တီးထားဖို့ပဲဖြစ်ပါတယ်။သူမဟာ Captain America Civil War က Black Panther ရဲ့ဒီဇိုင်းကိုလေးလာပြီးတဲ့နောက်ဝစ်ဆောင်ဟာလှပပြီးတခြားစူပါဟီးရိုးတွေနဲ့ပေကျင်းရှင်ရက်နေရင်တော့မှမတိတာတဲ့ပုံစံမျိုးပြုလုပ်ဖို့အတွက်ဆုံးဖြတ်ခဲ့တာပဲဖြစ်ပါတယ်။သူမဟာဒီဝစ်ဆောင်ကိုအာဖရိကဒီဇိုင်းနဲ့တင်းလျော်ဖို့အတွက်ရည်ရွယ်ဖန်တီးထားတာဖြစ်ပါတယ်။ Carter ဟာ Black Panther ရဲ့ဝစ်ဆောင်အသစ်အတွက် Botswana နိုင်ငံမှာရှိတဲ့မြေကြောင်တစ်လျှောက်မှာနေထိုင်တဲ့လူမျိုးတွေရဲ့သတိခံပုံစံအမြောင်များပါဝင်တဲ့ဒီဇိုင်းတွေကိုသူမရှာတွေ့ပြီးဖန်တီးခဲ့တာဖြစ်ပါတယ်။နောက်ပြီးသူမဖန်တီးရမယ်ဒီဝစ်ဆောင်ဒီဇိုင်းအတွက်လည်းဒီဝစ်ဆောင်ဟာလှပပြီးနှစ်အတော်ကြာတဲ့အထိစမ်းသစ်နေစေဖို့အတွက်သူမဟာ DC ကဂန်ဝင်စူပါဟီးရိုးတွေရဲ့ဝစ်ဆောင်တွေကိုလည်းထပ်မံလေ့လာခဲ့ပါသေးတယ်။ဒီလိုစူးစမ်းမှုတွေကြောင့်ပဲ Black Panther ဝစ်ဆောင်ဟာအာဖရိကယဉ်ကျေးမှုအငွေအသက်တွေကိုအခြေခံထားပြီးတချို့သော DC စူပါဟီးရိုးတွေကိုလည်းအခြေခံထားတယ်ဆိုတာကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။တိုက်ခိုက်ရေးမြင်ကွင်းများBlack Panther ရုပ်ရှင်မှာပါဝင်တဲ့ action gun တွေအတွက်တိုက်ခိုက်တဲ့အခန်းတွေဟာတကယ်ကိုအံ့ဩစရာကောင်းလာပြီးကင်မရာတောင်ပေါင်းစုံကနေရိုက်ကူးထားတာကိုတွေ့ရမှာပါ။တရုတ်ဆောင်တွေဟာလည်းလူစားမထိုးပဲသူတို့ကိုယ်တိုင်အကြိမ်ကြိမ်တိုက်ခိုက်ခဲ့ရပါတယ်။ဒီလိုမျိုးပြည်ပြည်စုံလာတဲ့တိုက်ခိုက်မှုတွေရဲ့နောက်ကွယ်မှာတော့ Chadwick Boseman ရဲ့တိုက်ခိုက်မှုတွေဟာလည်းတစ်စိတ်တစ်ပိုင်းအပါဝင်ဖြစ်ပါတယ်။ဒါကပဲသူရဲ့ဇက်ကောင်တွေကိုအများကြီးအကူအညီပေးနိုင်ခဲ့ပါတယ်။တရုတ်ဆောင်တွေအားလုံးဟာသူတို့ရဲ့ဇက်ကောင်အတွက်ရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေကို campaign ဝင်ပြီးလေ့ကျင့်ခဲ့ရပါတယ်။နောက်ပြီးဒီတိုက်ခိုက်မှုတွေမှာပါဝင်တဲ့စစ်သည်တွေဒိုရမလာဂျီတွေကိုတော့အမျိုးသမီးစတန်သမားတွေနဲ့ဒန်ဆာသမားတွေကတရုတ်ဆောင်ထားတာပါ။ဒါကြောင့်ပဲတရုတ်ဆောင်တစ်ခုချင်းစီဟာအရန်ကိုပဲကျွမ်းကျင်နေကြတာဖြစ်ပါတယ်။တချို့သောတရုတ်ဆောင်တွေကဂျူဘရီအိဇမ်ရဲ့အာဖရိကဒရန်နေနဲ့လေ့ကျင့်ခဲ့ရပါတယ်။ဒါကြောင့်သူတို့ရဲ့လှုပ်ရှားမှုတွေဟာနောက်ကန်ဂီတအပေါ်မှာမြားပြားလာတဲ့အာဖရိကအခြေစိုက်ကိုခံပညာတွေကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။နောက်ပြီးကားမောင်းတဲ့အခန်းတွေကိုတရုတ်ဆောင်တဲ့အဖွဲ့သားတွေဟာလည်းကိုရီးယားနိုင်ငံဘူဆန်ကန်ရိုရဲမြေကဲကွာဂလီကန်ဂျီမှာနှစ်ပတ်ကြာတဲ့အထိရိုက်ကူးခဲ့ရပါတယ်။ဒီကားမောင်းတဲ့ဇဝင်ကန်ဟာတကယ်ကိုအရေးကြီးတာဖြစ်တဲ့အတွက်ကြောင့်ဒရိုက်တာရိုင်ယယ်ကူဂလန်ကလည်းဒီအခန်းကိုတခါရဲချောမွေအောင်အက်ဒီတာကိုရိုက်ကူးစဉ်ကာလာမှာပဲတီးဖြတ်စေခဲ့ပါတယ်။ဒီလိုတိုက်ခိုက်မှုတွေမှာပါဝင်ရမယ့်စစ်သည်တော်ဝက်ခါဘီရဲ့ချက်ဝတ်စုံတွေကိုဝေပြီးကြံစည်တဲ့အခန်းအတွက်လည်းတရုတ်ဆောင်ဒန်နီယယ်ဟာမြင်းကိုကြံ့လို့စီးတက်ဖို့အတွက်လေ့ကျင့်ခဲ့ရပါသေးတယ်။Push-up challenge ဟုတ်ကဲ့ပါဒါကတော့ Black Panther ရုပ်ရှင်ရိုက်ကွင်းပေါ်မှာဖြစ်ပျက်ခဲ့တာတော့မဟုတ်ပါဘူးဒါပေမဲ့ဒီအဖြစ်ပျက်ကြောင့်ပဲထုတ်လုပ်စဉ်ကာလအတွင်းမှာလူတွေကဒီဇကအပေါ်ကိုပို့ပြီးစိတ်ဝင်စားစေခဲ့တာပဲဖြစ်ပါတယ် Killmonger အဖြစ်တရုတ်ဆောင်ခဲ့တဲ့ Michael B. Jordan နဲ့ T'Challa ရဲ့ချစ်သူအဖြစ်တရုတ်ဆောင်ခဲ့တဲ့ Lupita တို့ဟာလောင်စာတစ်ခုကိုပြုလုပ်ခဲ့ပြီး Lupita ကအနိုင်ရရှိခဲ့ပါတယ်ဒီအတွက်ကြောင့်ပဲသူမဟာ Michael B. Jordan ကိုသူမရွေးချယ်တဲ့နေရာမှာ push up လုပ်ခိုင်းခဲ့ဖို့အတွက်အခွင့်အရေးရရှိခဲ့ပြီး New York မှာကျင်းပခဲ့တဲ့ Fashion Week တခုမှာဒီအရာကိုပြုလုပ်ခိုင်းခဲ့ပါတယ်။ဒါဟာဒီစကားရဲ့တရုတ်ဆောင်တွေအလုံးဟာတယောက်နဲ့တယောက်ချစ်ချစ်ခင်ခင်ရင်းနှီးနှီးရှိကြတယ်ဆိုတာကိုဖော်ပြပြီးသူတို့တွေဟာလှုပ်ဖို့ကိုင်းမတွေထပ်ပို့ပြီးမိသားစုလိုသဘောထားခဲ့ကြတယ်ဆိုတာကိုပေါ်လွင်စေပါတယ Rubberto တေချာရာကတော့ Black Panther ရဲ့ရိုက်ကွင်းနောက်ွယ်ကအကြောင်းတွေအလုံးဟာအလုပ်တွေအကြောင်းကြီးပဲတော့မဟုတ်ပါဘူးတကယ်တော့တရုတ်ဆောင်တွေဟာရိုက်ကူးနေစဉ်အတွင်းမှာပဲပြည်သက်တွေနဲ့အချိန်ပေါင်းများစွာတွေ့ဆုံခဲ့ပါတယ်
ဒါကြောင့်ဘလက်ဖန်သားရုပ်ရှင်ဇာတ်ကမှာပါဝင်ခဲ့သူတွေအားလုံးဟာကြီးမားတဲ့အတွေ့အကြုံကိုရရှိခဲ့ကြတာမဟုတ်ဘဲလူမဲတရုပ်ဆောင်တွေပထမဆုံးလူမဲစူပါဟီးရိုးနဲ့ဟောလိဝုဒ်မှာပထမဆုံးခြေလှမ်းစတင်နိုင်ခဲ့တဲ့လူမဲဇာတ်တစ်ခုလည်းဖြစ်ပါတယ်။ဒီဇာတ်ဟာစီးပွားရေးအရာအရာကိုအနုပညာမှာပါအောင်မြင်ခဲ့တယ်ဆိုတာကိုတော့ငြင်းလို့မရတာသိကြပါတယ်။ဒါကတော့သူတို့အားလုံးရဲ့အချိန်ယူပြီးစူးစမ်းခဲ့တဲ့ရလဒ်ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့ Black Panther ရုပ်ရှင်ဇာတ်ကားရဲ့နောက်ွယ်ကရိုက်ကွင်းတချို့ကိုဖော်ပြခဲ့တာပဲဖြစ်ပါတယ်။ဒီရုပ်ရှင်ရဲ့နောက်ွယ်ကဖန်တီးမှုတွေဟာဘလိုပဲဖြစ်နေပါသေးကြီးရှုခဲ့ရတဲ့ကျွန်တော်တို့အတွက်အရန်ကိုကောင်းမွန်တဲ့ဇာတ်ကားတကဖြစ်ခဲ့ပြီးနောက်နှစ်အနည်းငယ်အတွင်းမှာထွက်ရှိတော့မယ် Black Panther 2အတွက်မဆောင်နိုင်အောင်ပဲဖြစ်ခဲ့မိပါတယ်။ကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးပရိသတ်တို့အနေနဲ့သဘောကျတယ်ဆိုရင်လည်းကျွန်တော်ရဲ့ Channel လေးကို Like Share Subscribe တွေနဲ့ပါဝင်ကူညီပေးကြဖို့တောင်းဆိုရင်းဒီအစီအစဉ်လေးကိုတော့ဒီနေရာမှာပဲရှင်းတာတွင်ပြပါခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။